တင်တာကြီးပြောဗျာဟုတ်ကဲ့ဆရာကြီးပထမတစ်ယောက်ကတော့ဒီမှာပေါ့နော်မေးခွန်းကတော့နှစ်ယောက်ပေါ့ဆရာကြီးဟုတ်ပြီသဘောတရားသိချင်းတူတယ်လို့ထင်လို့တမီးကတွဲဆလိုက်တာပေါ့ရတယ်ဟုတ်ကဲ့ဆရာကြီးတစ်ယောက်ကဥထက်အောင်နဲ့ဟုတ်ပြီ48နှစ်ပါဟုတ်ပြီခမောက်ကြီးမြို့နယ်မှာနေပါတယ်ဟုတ်ပြီအလုံးနဲ့နဲ့လောက်တာနဲ့အသားနာတယ်အယိုးနာတယ်ခြေပွားတွေရောင်လာပါတယ်အေးတမီးနောက်ကြတော့လေဆရာတို့ကကာလဌာနပေါ့နော်ကမောက်ကြီးမြို့နယ်ဆိုဆရာတို့ကြာဦးနာဝါတယ်မှာဘယ်တိုင်းလို့ဆရာမဖြေမတုံနိုင်ဘူးဟောနော်ထားတော့လေငင်ထားတော့လေရတယ်နောက်ကြတော့သူကမေးအလွေပြောနိုင်ရင်ကောင်းတယ်ပေါ့မေးခွန်းရှင်เนี่ยသိရပါပေါ့ဟောတိုင်းရင်းစီးဆိုတာကာလကိုကြည့်ဖြေမယ်ဌာနကိုကြည့်ဖြေမယ်ဝရကိုကြည့်ဖြေမယ်ပုဂ္ဂလကိုကြည့်ဖြေမယ်ပယောဂကိုကြည့်ဖြေမယ်ငါးခုအဲ့ဒီဟာကိုဖြန့်ကျက်ပြီးမှဈေးကူတာအောင်နော်ဟုတ်ပြီထားလိုက်တော့မျိုးဒါအရွယ်တိနေပြီလေ48ဆိုတာဆက်ဖတ်ပါအောင်သမီးအယိုးတွေအဲ့ရင်လေတဲ့အယိုးတွေနာပါပဲတဲ့ဘယ်လိုလုပ်ရမလဲအဲ့ဒါတော့တော့လေဆေးကြီးကိုထက်အောင်အကြံပေးချင်တာတာကြီးဒါတို့အရွယ်တွေဟာဝန်နဲ့အားလေးနဲ့များနော်တခါလေးမညာမတာခိုင်းပစ်တာတွေလူလာတဲ့ပူခိုင်းလိုက်ရင်နံပါတ်1ကတော့ကြွက်သားတွေနာတာအခုဒါအိတ်တဲ့ခါမှာအယိုးတွေပါနာလာတယ်ဆိုရင်ဒဏ်လည်းဖြစ်နိုင်တယ်เสียตาไอ้เหล่าหลุจริงๆเนี่ยไม่หลุดออกไปสู่แกเย็นเนาะตรีทาอ่ะมั้ยอะแล้ว4เบ็ดน่ะ2เมียวๆเว้ยอะคั่ว4เบ็ดน่ะติดคิดซ่าด่าโอ้คิดซ่าด่าแล้วเว้ยเสียอยู่ตีตอกสู่เองนี่ယောက်จ้าลิเม้งคลีบ่อยวยยောက်ซ่ามาผิดดิตะคาอยวยซ้งเนี่ยคาเม้งคลีก็ตีตาด่าตุยซ้งจริงบ่เนาะだแม้อเมียวตาฤจ้ะတော့เลยฮอร์โมนเปียงเนี่ยดีดีโลอยวย45นี่50ด้วยมาผิดจ้ะだเจ้ามุโลกูแท้อ๋องเสียอยู่ပြောจินน่ะปิ๊มๆมันๆลุโลนาล่ะสู่เองเนาะရှော့လိုက်တာနဲ့ပြောင်းပါခုနပမမမလုတ်ဖဲနာတာဆိုတော့ဒါသွေးကိုစစ်ကြည့်ရမယ်ဘာလေးပဲနာလေးသိအောင်နော်ဖြစ်နိုင်ကြရတာအယူတွေရောဖြစ်တယ်ဆိုရင်တော့အရက်ထဲမှာဒါကြောက်ဘူးလားကောက်ကောက်ဆိုတာလေအဲ့လူကိုယ်ထဲသွေးထဲမှာအက်ဆစ်ဓာတ်တမျိုးပေါ့တနည်းပြောရင်အပူဓာတ်တမျိုးအောင်းသွားလို့ဖြစ်တာသားရယ်နော်ဒါဟုတ်ပြီပြီးတော့သူ့ရဲ့လိုက်နာဆောင်ရမှာပြောမှာပေါ့နော်နောက်တစ်ယောက်ကဘယ်လိုပါလဲသမီးနောက်တစ်ယောက်ကဆရာကြီးမအီရမေးတာဟုတ်ပြီပါတော့เนาะ90နှစ်တဲ့ပခုတ်မမြည့်ရမေးတာမြည့်ရမေးတာအဖွားအတွက်အဖွားအတွက်မဟုတ်ပါလေတာသမီးအချစ်မြည့်နေစားဒါကြောင့်ခေါ်ပါသေးလားတချို့မြည်လေးတယ်လိန်ပါတယ်လေတမီးဟုတ်ကဲ့ဟုတ်ပြီသူကတော့တဲ့အဖွားကတဲ့လမ်းရှောင်ရင်းနဲ့မြေပေါ်ပုံလဲကြပါပါတယ်တဲ့အဲ့ဒါတော့တမီးကြီးလာရင်လေအခုတော်တော်များများဖြစ်တယ်ဖြစ်တယ်ဆိုတာဆရာထက်အကြီးအကိုကြီးเนาะအကိုကြီးသူကြောင်းဆရာလုပ်ခဲ့တာသူဆိုရင်ဟိုနေ့ရတော့လေနောက်ကိုလန်လာတယ်အဲ့ဒါသူတို့ထိုင်ကြသွားတာနော်အဲရောက်ကွက်ကမြင်တော့ရောက်ကွက်ကလည်းသူចောင်းဆရာလုတ်ခဲ့စရာတပည့်တွေဆိုတော့ချက်ချင်းပြေးပွေချက်ချင်းပြန်ပို့တာပေါ့တမီးအခုကျလည်းကောင်းနေတာပဲစိတ်မြင်တာလေအဲ့အချိန်မှာအထဲမှာအာယုံသုံးဖို့စီးပညာအရာပြောရင်တော့ခုနသူ့မှာကိုထက်အောင်လို့ပဲအယူတက်လေအားရုပ်သွားတာဖြစ်နေလေအားရုပ်သွားတော့ခါကျတော့ပုံကျသွားတာပေါ့တမီးဒါပေမဲ့အဲ့ဒီအချိန်မှာနော်မိတတ်တယ်မိတတ်တယ်မိတတ်တာမှမနေရညာတယ်ဒီဆရာမကြီးရဲ့ကျောင်းအုပ်ဆရာမကြီးပဲသူဆိုရင်သူ့ကိုယ်သူတိတ်ခုံယူတယ်နော်ကျမလေးဆရာစပြအခုချိန်ရတယ်ကျမတို့ကစာကြက်တဲ့ခါမှာတက်တက်ရက်ကြက်ခဲတာပေါ့နော်မနေရတော့ပြီးခဲ့တဲ့လေးလလောက်ကတဲ့အဲ့လိုပုံကျသွားပြီးတော့ပြန်နိုးတဲ့ခါကျတော့ငါဘယ်ရောက်လာလို့မေးတယ်တဲ့ဒါပေမဲ့သားရည်သမီးကြီးကဆက်တင်နေတဲ့ဆရာတို့ကြီးရဲ့ဟုတ်ပြောတာပူချနားထောင်တာဆရာသမီးရဲ့ချက်ချင်းတခါတဲ့အခါရွက်ပြုတ်တယ်တဲ့ပြုတ်ပြီးရေချိုးတယ်တဲ့နော်ဒါအခုသမီးမအီသမီးအဖွားလည်းလိုရမှာနော်ဆရာအကူကြီးလည်းဆရာအဲ့လိုလုပ်ပြီးလားအခုပြန်ကောင်းတယ်တော်တော်ကောင်းလမ်းသွေးရှောက်နေပြီနော်တောင်မွေးတောင်လွတ်နေသေးဆရာအကူကြီးက80ရဲ့နဲ့6နှစ်9နှစ်ရှိပြီခုနဆရာမကြီးက82နှစ်နော်လုပ်ပြီးတာအခါရွက်ပြုတ်ရေချိုးတယ်တဲ့တခါတဲ့တကူလုံးနှံ့သွားအောင်ကရမက်ရေချေးလေးလိမ့်နေတဲ့နော်ပြီးတော့သူ့ကိုတိုက်တိုက်ဆိုင်ဆိုင်အိမ်မှာလဲဝေပြီးသားရှိတော့မက်ဇီလီရွက်ကိုဟင်းချူတော်မချက်တော့ဘူးနော်အရေးကြီးလေးပြုတ်ပြီးတော့တိုက်လိုက်တယ်တဲ့သမီးလေးပဲအဲ့ဒါလောက်ရမှာနော်ဟုတ်ပြီဆက်ဖတ်ပါအောင်သမီးအခုတော့လမ်းလျှောက်လို့ရပါပြီတဲ့ဒါသတိထားရမယ်သမီးပြန်ဖြစ်နိုင်တယ်ခုနလေရုပ်ရုပ်သွားတဲ့အခါအဲ့ဒါဆရာကတော့ဒါအမြဲတမ်းဟိုသူတေသနာမလုပ်ပေမဲ့အတွေ့အကြုံရများလာတော့ဆရာအကူကြီးဆိုရင်အိမ်မှာရှိတဲ့သမီးကအကြုံမကြည့်ဘူးအဲ့သူဘာလို့လဲဆိုရင်လက်ဖေးဆံသွားပြီးအကြွေးစားတာပဲတဲ့လားအဲ့တော့သမီးဖွာလည်းပဲသ
တတိထားအဲ့လိုအကျော်လေးတွေများကြိတ်လို့တွွွွွွွားနေတာတို့เนาะဒါမှမဟုတ်ဘေးကနေပြီး၅ကျော်ကျွေးမိတာတို့သမုအဲ့လိုအကျော်ဆိုရင်အကျော်ဆိုတာကလေတက်ကိုဖြတ်ထားသမီးရဲ့เนาะတာရကကြည်အခုဆရာကြီးတို့ကိုနေတဲ့အခန်းတန်တန်ပြက်ပြက်လေဝင်လေးတွေကောင်းနေเนาะတောင်းတောင်းအနေပြည့်ညီသမီးရဲ့ငရုတ်သီးကိုကြော်ကြည်ငါကြော်ကြည်အဲ့အနံ့ရကြည်ဟောဒီအခန်းတစ်ခါနဲ့လေတွေပြက်သွားတာအဲ့လိုအကျော်စားလိုက်ကိုခန္ဓာကိုယ်ထဲမှာလူကူကိုထောက်ပတ်နေဆိုတဲ့အင်္ဂမင်္ဂနုတာတီခေါ်တဲ့အစွန်ဖြားသွားတဲ့လီစုံမယ်ဆက်မယ်မမယ်ချမယ်မော့မယ်ငုံမယ်အဲ့ဒါဒီအကုန်လုံးအဲ့ဓာတ်ကိုအဲ့အကျော်ဖြစ်တယ်။ကျောင်းသမီးအဖွာလေးပဲသမီးအဲ့အကျော်တို့အကင်တို့ကိုလျှော့ကြွေးနော်။ဟိုကျောင်းဥဆရာမကြီးဆိုလို့ရှိရင်လည်းသူကသူတအားဂုံယူတယ်။အခုတော့သူအဲ့လိုမပြောရတော့ဘူးတဲ့။လုပ်ပါအောင်လို့အဲ့ဒါဆိုလို့ရှိရင်မြန်မာမဟုတ်ဘူးလို့ဖျားကုံတော်လေးရွတ်ပါအောင်ဆိုထီတီခုလို့ရော့သွားတယ်။မရသေးဘူးနော်။အဲ့ဒါတော့ပြောကျင်တာနှစ်ယောက်စလုံးဟာဝါရောအပြက်သွားကြတယ်။ဒါကြောင့်မလို့ကိုထက်အောင်ရောမအီးရဲ့အဖွာရောနော်။ဒါလိုက်နာမဲ့အချက်တော့နှစ်ယောက်ပေါင်းပြောမယ်နော်။ဟုတ်ပြီဆက်ပါအောင်သမီး။ဒါပဲမဲ့တဲ့။ဟောနော်လမ်းလျှောက်လို့ရတယ်နော်။ဒါပဲမဲ့တဲ့။ဒူးတွေပေါင်နေကြိုက်ပြီးအောက်ပါလေတဲ့။ရောင်လဲရောင်ပါလေတဲ့။ဟုတ်ပြီ။ဆေးဘူးတွေလည်းတဲ့လိမ့်မိခဲ့ပါလေတဲ့။အဲအဲ့ဒါနှစ်ယောက်စလုံးရဲ့အမှားပဲဟုတ်ဦးထက်အောင်လည်းမပြောလို့နော်သမီး။ပြောရင်သူလိမ့်လိမ့်မယ်လို့ဆရာတော့ယူဆတယ်နော်ဟုတ်ပြီဒီအဖွာပေါ့နော်ဆက်ပြီးရေးထားတာညဆိုပုံမှန်အိတ်မပြောပါဘူးတဲ့ဟုတ်ပြီအချင်းကြောက်တယ်ဆိုပြီးတော့တဲ့အချင်းမစားတာလည်းတဲ့၅နှစ်လောက်ရှိပါပြီတဲ့ဟုတ်ပြီသူမအီးကမေးထားတာကရောင်နာကြိုက်တာတက်ပါအောင်တဲ့ပြောပြပေးပါရှင်အဲသမီးအခုခက်ကတော့လေဒီကိုကန်းအပြင်းမို့လူလာတယ်ကြီးကြီးငယ်ရွယ်ရက်လက်အထူးအသက်ကြီးကြီးဆိုပိုလူတယ်လို့မအီးကိုဆရာသတိပေးခြင်းတယ်နော်သမီးအချင်းကိုချော့ကြွေးသမီးနော်သူဒီအချင်းမကြိုက်ဘူးဆိုနောက်အချင်းတမျိုးပေါ့သမီးရဲ့ဥမာတီးဆုံချင်လေးချက်မယ်နော်တိတ်ချင်ကြီးမဖြစ်နဲ့အကြီးလေးတောက်ခိုင်းပေါ့သမီးရဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်သူဘာကြိုက်လဲဥမာမဲလင်ချင်ရှိမဲလင်ချင်လေးကိုထင်းချင်းနဲ့ပြုံးမယ်စားလော်လေးနဲ့တောက်မယ်ဒါလည်းရတယ်သမီးဒါမှမဟုတ်ဇီးပြူသီးလေးကိုရေမသွန်းတဲ့နဲ့ရေသွန်းဇီးပြူသီးကပြုတ်လိုက်ရင်ထွက်သွားအောင်ဇီးပြူသီးတဝက်လောက်ကိုရေလေပဲထားပြုတ်လိုက်လို့ရှိရင်ရေလဲခါဇီးပြူသီးကဣသွားအဲ့တော့ပြင်းကိုမထွက်ဘူးပေါ့နော်အဲ့တော့အစီကိုထုတ်အဲ့ဇီးပြူးသီးလေးကိုထောင်းထားပြီးတော့တနတ်လေးလှုပ်ကြွေးကြွေးသို့မဟုတ်အချင်းကြောက်ပြီမယ်လို့အဲ့ဇီးပြူးသီးထောင်းထားတာနဲ့တမီးအသားချက်တဲ့အခါမှာနေချက်ကြွေးချင်းဟင်းကြွေးအဲ့လိုအချင်းမျှအောင်ကြွေးပြီလို့ပြောခြင်းတယ်ခုနကကိုထက်အောင်လည်းပဲဆေးရအဲ့လိုပြောခြင်းတယ်အဲ့အချင်းနဲ့အခါကိုနော်တာရူညီမျှဖြစ်အောင်မျှကြွေးလိုက်နိုင်ရင်မနေ့နေ့ခါမျှကြွေးလိုက်နိုင်ရှင်နှစ်ဦးစလုံးဟာအကျိုးရှိလာမှာပါနှစ်ဦးစလုံးဆောင်ရွက်တင်တာကတော့ပြန်မဖြစ်ဖို့ဆိုရင်ရေချိုးတဲ့အခါမှာတာမန်ရေမချိုးရဲနဲ့နော်မဲစလီခွေးရောက်ကြတဲ့ရလွယ်တဲ့အခါရေချိုးပြအောင်ချိုးပါလို့တိုက်လဲတိုက်တွန်းနဲ့နှိုးလဲနှိုးစော်တယ်နော်နောက်ပြီးသွားလို့ရှိရင်ရေချိုးပြီးတဲ့တနခါသို့မဟုတ်တနခါကရမက်အဲ့ဒါလေးအိယာဝင်သို့မဟုတ်ရေချိုးပြီးမှန်မှန်လေးချီစခေါင်းဆုံးလုံးချုပ်မိအောင်လိန်ညင်းအားဖြင့်နှစ်ယောက်စုံရဲ့ဝေနာဟာတအံတော်သက်သာသွားမှသိကြပါတယ်လို့။နောက်သမီးအဖွာအိတ်မပြောတာဥထက်အောင်ရောအဲ့ဒါကတော့ဓာတ်ကြက်အယောင်နေစွာရှိတယ်။ဓာတ်ကြက်အယောင်နေစွာဥမာအိတ်ခါနီးပြီဆိုရင်ဒီတိုင်းမိတ်ဖဲနဲ့နော်လွယ်တာကတော့လူမွှေးဝတပယ်လေးဆိုမွှေးဝတပယ်လေးမျက်နှာလေးမှာအလှဲ့ကျအဝါနဲ့အပြာနှစ်ခုအဝါဆိုတာကခုနအခါတက်ကအကြက်ဓာတ်ကြက်အပြာဆိုတာခုနချင်ချူအရသာရဲ့ဓာတ်ကြိုက်အဲ့ဒါဘယ်ပကြီးဆရာရဲ့အလိုလိုက်ပြောတာမဟုတ်ဘူးเนาะပကြီးဆရာလိုယူပါပဲတဲ့သိပ္ပံပညာကနေပြောတဲ့နီလိန်ဝါစိမ့်ပြမေယံဆိုတဲ့เนาะအနီအောက်ရောင်ကြီးခရမ်းလွန်ရောင်ကြီးဒါလည်းပဲပြောတာမဟုတ်ဘူးเนาะအခုခင်းနေပြောလို့ရှိရင်ပါတီအဖွဲ့အစည်းတွေသူတို့ရွေးချယ်သူတို့ဓာတ်ကြိုက်ဒါလည်းမဟုတ်ဘူးเนาะဆရာတို့အခုပြောတာကချင်ချူရဲ့ဓာတ်ကြိုက်ရတာနဲ့အခါရဲ့ဓာတ်ကြိုက်ရတာအဲ့ဒီအကြောင်းလေးတွေတချို့ဆိုရင်အိမ်နေမှာအခုဆိုတိတ်အဆင်ပြေတာဘက်တီးလေးရှိနိုင်ပတ်လေးဒီမှာအဲ့ဒီအကြောင်းလေးတွေကိုယ့်အရာတွေရမှုလေးနဲ့ပြောင်းလာရတယ်နော်ဒီလိုအကြောင်းလေးတွေရပါတယ်ခေါင်းအုံးစွတ်ဆိုရပါတော့ဥပမာခေါင်းအုံးစွတ်ဆိုပါတော့ပစ္စည်းကိုပညာနဲ့ရှင်သုံးနေစာပစ္စည်းတွေကိုပညာနဲ့ရှင်သုံးနေစာပစ္စည်းကတန်တိတိတသီလစာတိကြဒီ၄ပါးထဲမှာမြတ်စွာဘုရားမျက်နှာတန်ဖိုးထားတယ်နော်ဖျားရဲ့သားတော်ကြီးတွေဖြစ်တဲ့တန်ဃာတော်တွေကိုဒါကိုဝီနီးနဲ့တောင်ပြည့်ညက်ပြီးတယ်
အဲ့ဒီအခါမှာဆရာတို့တွေကဘာသာဝင်ဖြစ်တဲ့သားသမီးတွေကလေဒါလေးကိုလိုက်နာပြီးတော့ဥမာခေါင်းအောင်စွတ်အပြာတစ်ဖက်အဝါတစ်ဖက်ချုပ်အထဲမှာပို့မထဲနဲ့ပို့မထဲဘဲနဲ့မဲစီလီရွက်တို့ဂွေတော်ရွက်တို့ဒီလိုအခါရွက်လေးတွေကိုနေရိပ်မှာလှမ်းအညာတွေတက်ထဲထားချုပ်ထားနှလုံးသုံးလုံးလောက်ချုပ်ထားခုနကကိုထဲအောင်ဆိုလေသားခါနိုင်အဲ့ဒီခါအောင်လေးခုအိတ်သမီးအဖွားဆိုလေတကောက်ကွေးအောင်တဲ့အဲ့ဒီအနံလင်းသာအိတ်မယ်ဆိုရင်လေသူ့ထက်ကောင်းတဲ့စီးကသူ့မမိမှတရားတယ်သူ့ထက်ကောင်းတဲ့စီးသူ့မမိဘူးဆိုသူ့ထက်ကောင်းတဲ့စီးကဘာနဲ့လုံမှန်းလဲကိုမသိဘူးဒါကူကိုတိုင်လှုပ်ထားတာနောက်တစ်ခါဘာမှအကုန်ကြများစရာမရှိဘူးစီးဘက်ဝင်ပစ္စည်းတွေဆက်ဆဲလို့မြန်မာနိုင်ငံမှာအခုအချိန်ကြီးပေါ်လျက်ပါပဲမသိလို့ကြော်သွားကြတာသိရင်ပေါ်စားလိုက်ပါလို့အဲ့လိုပြောချင်ပါတယ်နော်ဟိုဆရာကြီးပြောလိုက်တာမများပြီမဲ့တော်တော်ပြည့်စုံပါလေမြောက်စလုံးအတွက်အဲ့ဒီဆောင်ရွက်ခြင်းအဖြစ်မျက်စီလဲစီကူပါပါးစပ်ကလည်းစားပါခန္ဓာကိုယ်ရည်ချိုးတဲ့ခါမှလည်းခုနပြောတဲ့အခါရုပ်ပြုံနဲ့ချိုးမယ်ဆိုရင်တက်ဆုံရက်ဆုံပေါ့နော်အာဂုံသာလှော်လိုက်မယ်ဆိုရင်အကုန်ကြမများပဲနဲ့ကျမ်းမာပါမှာလို့အဲ့လိုပြောချင်ပါတယ်နော်အဲ့တော့တမီးလေးဖြစ်တဲ့မြည်မြည်ဖြစ်တဲ့မတ်ဤတွေပဲကျမ်းမာပါစေကိုထက်အောင်လည်းပဲကိုဗစ် -19 လွန်ကာလမှာသားတို့အရွယ်40ကျော်50ဆိုတော့လှုပ်အားတွေအများကြီးပေးနိုင်ပါစေแล้วจำมายีตาลิချမ်းသာဖို့အတွက်လှုပ်အားတွေရမှာဖြစ်တော့အင်းနဲ့အားနဲ့လှုပ်ဆောင်ရွက်ကြပါသမိမအီအခုကကိုဗစ် -19 ဟာဒုတိယဝေ့ဗမာပြည်မှာဖြတ်တန်းပြီးတဲ့နောက်တတိယဝေ့မလာဘူးလို့ဘယ်တော့မှအမှတ်မခံနိုင်သေးဘူးเนาะတကယ်ကာကွယ်ဆီးဆိုတာလည်းပဲတကယ်အကြမကြမပြောနိုင်သေးဘူးရောင်ကြီးသာတန်းတာเนาะအဲ့ဒီကာလာလေးမှာဦးစေကြီးပြောတာကိုသမိဆောင်ရွက်ခြင်းအဖြစ်အဖွားကိုစောက်လျှောက်နိုင်သောမြေကောင်းလေးဖြစ်ပါစီCOVID-19 အတွက်အထူးကြေညာထားတဲ့နိုင်ငံတော်ရဲ့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့ညွှန်ကြားလွှာတွေကိုလည်းပဲမမေ့မလျော့မပေါ်မစားသောတတိယနှစ် 2021 တနည်းလုံးယူတည်လိုက်နာနိုင်ကြပါစေ။ဘေးမျိုးမျိုးရံသွဲတဲ့အန္တရာယ်အဖုံဖုံစိတ်ဆင်းရဲမှုတွေကင်းပကြ၍အားလုံးအစာဝအနာကင်းဘုရားရှင်းကြပါစေလို့မြတ်တာဘုရားရင်ညီဝန်ချိုးလိုက်ပါတယ်။